Okay TBH ဆက်နေကြပါလေ realme phone တွေကိုကျွန်တော်တို့လက်စာလေးနဲ့ပြက်နေတာပေါ့နော်မတွေ့တာတော့တော်တော်ကြာပြီဒီနေ့မှာမတွေ့တော့ကြာပြီဖြစ်တဲ့ realme ထဲမှာဒီဈေးသက်သာတဲ့ C series lineup ထဲက C53 ဆိုတဲ့ကောင်ကို showcase လုပ်ပေးမယ်သူက C55 နဲ့ C35 နဲ့ကြားတဲ့ဖုန်းတိတ်မကြခင်ကထွက်ထားတဲ့ C55 တုန်းကလူကြိုက်များထားတာဆိုတော့ C53 မှာရောဘာတွေကွာမလဲဘယ်လိုတွေဖြစ်မလဲတစ်ချက်ကြည့်လိုက်မယ် Okay ဒီဖုန်းရဲ့ display က 6.6 inches 720p LCD ပုံမှန်အပြင်ဒီဈေးမှာ IPS ဖြစ်နေရင်တော့မှ panel တွေကစုပ်နေတတ်တယ်ပေါ့နော်ဒီဖုန်းမှာတော့အဲ့လိုမဟုတ်ဘူးသူရဲ့ display က viewing angle နဲ့ contrast နဲ့တော်တော်လေးအဆင်ပြေတယ်သဘောကျစရာလေးပဲဒီ display setting ထဲမှာ color ကို vivid mode ထားပြီးတော့ video enhance feature တွေပါတော့အဲ့ဒါမျိုးဖွင့်လိုက်ရင်အရောင်တွေကပိုးဆုံးလာတယ်အရောင်တွေကဆိုတာထက်သဘာဝကျတော့ကိုကြိုက်တယ်ဆိုလို့ရှိရင်လည်းကိုယ့်ဘက်သားကိုပိတ်ချင်တဲ့ဟာပိတ်ထားချိန်ရင်ဟာချိန်လိုက်လို့ရတယ် display ရဲ့ brightness ကနေအောင်အောက်မှာကောင်းကောင်းမြင်ရတာတို့ 90Hz နဲ့သုံးလို့ရတာတို့ 90Hz နဲ့သုံးနေရင်အရိပ်ကြံခဲ့တာမျိုးမဖြစ်တာတို့အဲ့ဒါတွေကမိုက်တယ်သူရဲ့ဒီ water drop notch ကလည်းတိတ်မကြီးဘူးနေရာယူတာတော်တော်နည်းတယ်ပေါ့နော်တချို့ဒီ punch hole as တုံကြီးတွေပါတဲ့ကောင်တွေနဲ့ရှင်းလိုက်မယ်ဆိုလို့ရှိရင်တိတ်မကွာဘူး realme က mini capsule ဆိုတဲ့အခုလိုမျိုး notch က expand ဖြစ်သွားပြီးတော့ information တွေပြပေးတဲ့ feature ပေါ့နော်အဲ့ဒီကောင်လေးထည့်ပေးထားတယ်လောလောဆယ်မှာတော့ဒီ mini capsule setting ကဒီ battery status ပြတာတို့ data usage ပြတာတို့ step count ပြတာတို့အဲ့ဒါမျိုးကိုဖွင့်ပိတ်လုပ်လို့ရတယ် down firing mono speaker ကအတန်ကျဲတယ် distortion အရင်မများဘူးပြောမယ်ဆိုလို့ရှိရင် multimedia consumption အတွက်သုံးမယ်ဆိုလို့ရှိရင်သုံးလုံးကောင်းတဲ့ဖုန်းမျိုး 9000 mAh battery လည်းပါတယ်ဆိုတော့အားလည်းတော်တော်ကြာခန့်တယ်ချွေတာသုံးမယ်ဆိုလို့ရှိရင်2ရက်လောက်ရမယ်သူ့မှာထည့်ပေးထားတဲ့ 33W fast charging ကဒီဈေးမှာမပါတဲ့ဖုန်းကပိုများတယ်ပေါ့နော်အရင် C33 မှာဆိုလို့ရှိရင်လည်း10Wထိပဲထည့်ထားတာဒီကောင်မှာ 33W ရတယ်ဆိုတော့အဆင်ပြေတယ်ပေါ့နော်နိုင်ရွက်သွင်းမယ်ဆိုလို့ရှိရင်ဒီကောင်က1Wလောက်ပြည့်တယ်ထုံးစံတိုင်းပဲ super VOOC နဲ့ဆိုတော့အားသွင်းမယ်ဆိုလို့ရှိရင်3နေနဲ့သွင်းမယ်ဆိုရင်တော့မှဖုန်းမပူလာတာမျိုး charging speed ရော့မသွားတာမျိုးအဲ့ဒီအတားချက်ရှိတယ်အဲဒါကြောင့်မို့လို့ဒီ realme ကဒီဖုန်းရဲ့ slogan ပေါ့နော်33W အစွမ်းအမခန်းပါတဲ့15မိနစ်အသွင်း4နာရီ social 3အဲ့လိုမျိုးလေးပေးထားတယ်ဒီဇိုင်းပိုင်းမှာဒီတတိထားမိရလောက်စရာကင်မရာဘက်နဲ့လာတယ်ပေါ့နော်ကျွန်တော်တို့ရင်းရင်းနှီးမြင်ဘူးနေကြပုံစံမျိုးရုပ်တရက်ကြည့်လိုက်လို့ရှိရင်ဒီကင်မရာ3လုံးလို့ထင်ရနိုင်တယ်ဒါပေမဲ့တစ်ခုက flash light ကြီးတကယ်နှစ်ခုပဲပေါ့နော်ဒီဒီဇိုင်းကိုတော့ကြိုက်တဲ့သူရှိမယ်မကြိုက်တဲ့သူရှိမယ်ဒါတော့ personal preference ပဲကိုယ့်ဘာသာကိုယ်ဆုံးဖြတ်ကျွန်တော်တော့ဘာမှသိပြောပြနေစရာမရှိဘူး personally ရတော့C55 ရဲ့ design ကိုပို့ကြိုက်တယ်ဒီ C53 ရဲ့ဘေးပေါင်တွေကကျတော့လုံးဝ flat ဖြစ်တယ် boxy design နဲ့လာတယ်ဆိုတော့ cover မတက်ဖဲနဲ့ကင်မယ်ဆိုလို့ရှိရင်နည်းနည်းလေးစူးမယ်ရှာမယ်ပေါ့နော်အဲ့ဒါလွယ်လို့ရှိရင်တခြားအချိုးကွေးနေရတယ်တို့အပေါက်ဖောက်ထားတာတွေတို့အကုန်လုံးတက်တက်ရရပဲ plastic frame ဆိုတာကိုလေသေချာမကင်ကြည့်ဘူးဆိုလို့ရှိရင်မသိနိုင်လောက်ဘူးဖုန်းရဲ့ထူကလည်း 7.49mm ပဲရှိတဲ့အတွက်သူ့ရဲ့ဈေးကြီးတဲ့ C55 တို့ realme 10လို့ထထောင်ပိုပါတယ်အဲ့ဒါကို 9000 mAh battery ပါနေဆိုအချက်ကဒါသဘောကျစရာအချက်ပေါ့နော်အလေးချိန်ကလည်းဒီကောင်182 gram ပဲလေးတယ်ဒီ volume button တွေကခက်မမာလေးနဲ့နှိပ်လို့ကောင်းတယ်power button ကို fingerprint နဲ့တွဲထည့်ထားပြီးတော့ဒီ volume button အောက်မှာပဲထားပေးထားတယ်ထားတဲ့နေရာကလည်းဖုန်းကိုကင်လိုက်လို့ရှိရင်လက်မနေရာနဲ့ quality ပဲဆိုတော့ placement လေးကအဆင်ပြေတယ်သဘောမကျတာကသူ့ရဲ့အမြင့် height ပေါ့နော်frame နဲ့တော်တော်လေးကက်နေတဲ့အခါကျတော့နှိပ်ရတာတော်တော်လေးခက်တယ်ကျွန်တော်တို့လက်နဲ့ထိလိုက်တာနဲ့ unlock ဖြစ်တာမျိုးမကြိုက်တဲ့သူတွေအတွက်ပေါ့နော်ခလုံးနှိပ်ပြီးတော့မှ fingerprint unlock သုံးချင်တဲ့သူတွေအတွက်ကဒီကောင်သိမမိုက်အနောက်က plastic bag ကလည်းဒီကောင် glass sensor ဒီ glossy material နဲ့လုပ်ထားတာပေါ့နော်ရုပ်တရက်ကြည့်လိုက်မယ်ဆိုလို့ရှိရင် glass bag လို့ထင်ရတယ်တကယ်တမ်းမှာတော့ဒီ glossy bag တွေက fingerprint magnet လို့ပြောရလောက်အောင်လက်ရအရန်ထင်တယ်ဒါပေမဲ့ဒီဖုန်းရဲ့ဒီ gradient ပါတဲ့ရွှေရောင် line လေးတွေကြောင့်လက်ရထင်တာလုံးဝမသိတာတော့ဆိုတော့ realme ကလက်ရမထင်ဖို့အတွက် matte material တွေ texture တွေသုံးစရာမလိုဘူးဆိုတော့တကွက်ပြလိုက်တာပေါ့နော် SoC မှာကျတော့ဒီအခုနောက်ပိုင်း budget ဖုန်းတွေမှာအသုံးများတဲ့ဒီ Unisoc စီကနေယူသုံးထားတယ် model က Tiger T612 ဆိုတဲ့ 12nm SoC သူရဲ့ CPU performance ကအနီးစပ်ဆုံး Snapdragon 680တို့ Helio G88 လို့ရောက်နေနီးစပ်တယ် GPU performance ကအဲ့လောက်မကောင်းဘူးပုံမှန် CPU သုံးတာများတဲ့ဒီ normal usage တွေမှာကျတော့ 90Hz နဲ့ကောင်းကောင်းမွန်မွန်မထင်မငေါ်ပဲနဲ့သုံးလို့ရတယ် game ဆော့လို့ကောင်းတဲ့ SoC မဟုတ်ဘူးဒီ mobile legend လိုမျိုး performance တိတ်မလိုတဲ့ game မျိုးကိုဆော့ကျင်တာဆိုလို့ရှိရင်တော့အခုပြထားတဲ့ setting တော့မှာဆော့လို့ရမယ် benchmark လေးတွေကိုလည်းကျွန်တော်ဒီမှာပဲဒီတိုင်းပြထားတယ် 6GB RAM ပါပြီးတော့နောက်ထပ် virtual RAM 6GB ဆိုတဲ့ကောင်တိုးလို့ရတယ် storage က 128GB ပါမယ်ဆိုတော့ multitasking အတွက်ရောဒီရုပ်ရှင်တွေပိုင်းညာသိမ်းဖို့အတွက်ရောလုံလုံလောက်ရှိတယ် UI ဘိုင်းမှာဒီကောင်က number series တို့ဒီ realme C55 တို့မှာပါတဲ့ realme UI 4.0 မဟုတ်ဘူးသူ T edition လို့ခေါ်တဲ့ဒီ stock android လိုမျိုးသုံးရတာပေါ့အောင်လုပ်ထားတဲ့တီးတဲ့ UI edition တစ်မျိုးဒီ edition ကို budget SoC သုံးပြီးတော့ဈေးတန်းတက်နဲ့
ရောင်းမဲ့ C series model တွေမှာသုံးတယ်ဒါဒီ theme တွေ setting တွေ notification bar တွေဆွဲချတဲ့ဒီ quick draw တွေရဲ့ပုံစံကအစ realme UI နဲ့မတူတော့ဘူး Android 13 base stock Android ပုံစံမျိုး Google app တွေလည်းအကုန်လုံးတစ်ခါတည်းထည့်ပေးထားတယ်ကင်မရာနှလုံးမှာဒီကောင်တစ်လုံးက50 megapixel main camera နောက်တစ်လုံးက black and white lens ဆိုတွေ့တယ်ကင်မရာ quality ကသူ့ဈေးဝန်းကျင်ဖုန်းတစ်လုံးအနေနဲ့ကတော့မဆိုးပါဘူးဆိုတော့ test shot လေးတွေပဲကြည့်ပြီးတော့ဆုံးဖြတ်လိုက်ပါတော့ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီဖုန်းရဲ့အဓိက selling point က3ခုရှိတယ်ပေါ့နော် storage က 128GB ရတာရယ်ခပ်ပပဒီဇိုင်းလှလှလေးရတာရယ် 33W super VOOC charging ရတာရယ်ဆိုတော့ဖုန်းကို fashion ကြကင်မယ် game ဆော့ဖို့ဆိုတာထက်ဒီ multimedia consumption အတွက်သုံးတာပိုများတယ်ပြီးတော့အားခံပြီးတော့အားသွင်းတာလည်းမြန်ရမယ်ဆိုလို့ရှိရင်ဒီ realme C53 ကိုတစ်ချက်ကြည့်တဲ့ထဲမှာပါတယ်အထူးသဖြင့်ခင်ဗျား realme fan ဖြစ်ပြီးတော့ realme UI ကိုသဘောကျတယ်ဆိုရင်ပေါ့ဆိုခင်ဗျားတို့ရောဒီ C53 ကိုဘယ်လိုမြင်လဲအောက်က comment တွေမှာတစ်ချက်ဝင်ရောက်ဆွေးနွေးညှိနှိုင်းခွင့်သွားလို့ရပါတယ် okay နောက်နေ့မှတွေ့တော့